ကဲအားလုံးမင်္ဂလာပါ Make Money မြန်မာ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ကျွန်တော်တို့ရဲ့ Metamask ဆိုတဲ့ cryptocurrency wallet ဖွင့်အကြောင်းပဲဖြစ်ပါတယ် Metamask wallet ဖွင့်ကို Metamask wallet Metamask cryptocurrency wallet account ဖွင့်ကိုကျွန်တော်တို့မစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ပေါ့နော် Make Money မြန်မာကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့ cryptocurrency အကြောင်းဗီဒီယိုလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်းတခြားသင်ငယ်ချင်းတွေကိုမျှဝေပေးခဲ့ပါအောင်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကြည့်တာဆိုရင်တော့အရင်ဆုံးဒီ tab တစ်ခုဖွင့်ပါမယ် keyboard ပါဆိုရင်တော့ control ရဲ့ T ရဲ့ကိုနှိပ်ပေးလိုက်လို့ရပါတယ် control T ပေါ့နော် control T နှိပ်လိုက်တဲ့အခါမှာကြတော့ဒီလိုမျိုး new tab တစ်ခုပေါ်လာမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော်တို့က Google ဆိုတဲ့ဒီကျွန်တော်မှတ်ထားတဲ့ပုံစံမျိုးပေါ့နော် Google ကိုတော့ဖို့လိုပါတယ် Google ကိုရောက်တဲ့အခါမှာ metamask.io ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ် metamask.io metamask.io ဆိုပြီးရင်ရိုက်ထည့်ပြီးရင်တော့ enter ခေါက်လိုက်ပါenter ခေါက်ပြီးတဲ့နေရာမှာဒီလိုပုံစံမျိုးထည့်ပြီးတော့ပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုးပေါ်တဲ့အခါမှာကြတော့ဒီ metamask dash a crypto wallet and gateway ဆိုတဲ့ခလို့လေးကိုကလစ်ချက်နှိပ်လိုက်ပါပြီးရင်တော့ download ဆိုတဲ့ခလို့လေးကိုနှိပ်လိုက်ပါdownload နှိပ်လိုက်တဲ့အခါမှာနောက်ထပ် page တစ်ခုကြားလာမှာဖြစ်ပါတယ်အဲ့မှာ install metamask for chrome ဆိုပြီးတော့ကြားလာမှာဖြစ်ပါတယ်ဒီနေရာမှာ install metamask for chrome ကိုမနှိပ်ခင်မှာကျွန်တော်တို့ကဒီ metamask ကပဲ browser တွေမှာအဓိကလုံးလေပေါ့နော်အလုံးသလဲဆိုတော့ဒီမှာဆိုရင် Microsoft Edge ရဲ့ဒီဘက်မှာဆိုရင် Brave browser ရဲ့ Firefox browser ရဲ့Chrome browser ရဲ့ဆိုပြီးတော့ browser လေးခုအတွက်ကိုသူက support ပေးထားပါတယ်ကျွန်တော်တို့အသုံးပြုနေတဲ့ browser ကြတော့ Microsoft Edge browser ဖြစ်တဲ့အတွက်ဒါဆိုရင်ဒါကို install လုပ်လို့ရမှာဖြစ်ပါတယ်ကိုရဲ့ browser ကိုပဲ browser သုံးလဲ Opera browser သုံးတာလား Microsoft Edge browser ကိုသုံးတာလားကျွန်တော်ကတော့ Microsoft Edge browser တစ်မျိုးလေးကိုပဲသုံးတဲ့အတွက်ပေါ့နော်ဒီ Metamask ကလည်း Microsoft Edge browser ကိုသူကလက်ခံတဲ့အတွက်ပေါ့နော် install Metamask for Chrome ဆိုတဲ့ခလို့လေးကို click ချက်နှိပ်ပေးလိုက်ပါကြည့်တာဆိုရင်တော့အခုYou can now add extension from the Chrome Web Store to Microsoft Edge. Click on Add to Chrome ဆိုတဲ့ခလို့လေးကိုနှိပ်လိုက်ပါဒီနေရာပေါ်မှာတော့ Add to Chrome ဆိုတဲ့ခလို့လေးကိုနှိပ်လိုက်ပါ Add Metamask to Microsoft Edge and the extension can read and change your all data on all the websites, display notifications, modify data, you copy and paste. အဲ့မှာ add extension ဆိုတဲ့ခလို့လေးကိုနှိပ်ပေးလိုက်ပါတကယ်လို့extension မထည့်ရှင်ဦးဆိုရင်တော့ cancel လုပ်လိုက်ပါကျွန်တော်ကဒီ Microsoft Edge browser ထဲကိုဒီ Metamask ဆိုတဲ့ Microsoft Edge ပေါ့နော် Microsoft Edge ထဲမှာ Metamask ဆိုတဲ့ cryptocurrency wallet ကိုထည့်မှာဖြစ်တဲ့အတွက် add extension ကို click ချက်နှိပ်လိုက်ပါဒါဆိုရင်သူက checking လုပ်နေဖြစ်ပါတယ် checking လုပ်ပြီးတဲ့နောက်ပိုင်းမှာသူကဒီ Microsoft Edge browser ထဲကိုထည့်လို့ရမလားထည့်လို့မရဘူးလားဒီ Microsoft Edge browser ကရောလက်ခံနိုင်သလားလက်မခံနိုင်ဘူးလားဆိုတာကိုစစ်ဆေးနေတယ်ဖြစ်ပါတယ်ဒီစစ်ဆေးမှုနဲ့ပြည်တဲ့အထိကိုကျွန်တော်တို့ကစောင့်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုဒီနေရာမှာဒီဘက်မှာဆိုရင်ဒါကတော့မလို့တော့ဘူးပေါ့နော်ဒီဘက်ကိုရောက်သွားရင်ဒီဘက်ကိုရောက်သွားတဲ့အခါမှာကျွန်တော်တို့ရဲ့ Microsoft Edge ထဲမှာဆိုရင်ဒီMetamask ကဝင်နေဖြစ်ပါတယ်အဲ့မှာ Metamask ကိုတစ်ချက်နှိပ်လိုက်ပါနော် Metamask ကိုတစ်ချက်နှိပ်လိုက်တာနဲ့ဒီဘက်မှာ get started ဆိုတာပေါ်လာမှာဖြစ်ပါတယ်ဒီ get started ကို click နှိပ်လိုက်ပါဒါဆိုရင်တော့ဒီဘက်မှာဒီလိုပုံစံမျိုးထက်ကြလာမှာဖြစ်ပါတယ်ဒီလိုပုံစံမျိုးထက်ကြလာတဲ့အခါမှာကြတော့ကျွန်တော်တို့ကဒီဘက်မှာလည်းတစ်ခုရှိနေတယ်ဒီဘက်ကမလို့တော့ဘူးဆိုရင်ပိတ်လိုက်လို့ရပါတယ်ဒီဘက်ကဟာလည်းမလို့တော့ဘူးဆိုရင်တော့တစ်ချက်ပိတ်လိုက်လို့ရပါတယ်ဒီဘက်ကစာမျက်နှာလည်းမလို့တော့ဘူးဆိုရင်တော့တစ်ချက်ပိတ်လိုက်လို့ရပါတယ်ကြက်တာဆိုရင်တော့ဒီအနေထားလေးရတော့ရဆိုရင်တော့ကျွန်တော်တို့ကကဲဒီလိုမျိုးပေါ်လာပြီဆိုရင်ဒီဘက်မှာခလို့လေးနှစ်ခုရှိတယ်ပေါ့နော်ဒီဘက်မှာခလို့တစ်ခုရှိတယ်ဒီဘက်မှာခလို့တစ်ခုရှိတယ်ကိုကဒီခလို့နှစ်ခုရဲ့အဓိပ္ပာယ်ကကြတော့create wallet ဆိုတာပေါ့နော်ဒါကြတော့ create wallet ဖြစ်ပါတယ် create wallet ဆိုတာကျွန်တော်တို့ကအခုမှစတင်ပြီးတော့ Metamask wallet account တစ်ခုဖွင့်မှာဆိုရင်တော့ဒီ
ဒီဘက်ခလုတ်ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီဘက်ကဟာကြတော့ကျွန်တော်တို့မှာအရင်တုန်းကပေါ့နော် Metamask account တစ်ခုရှိတယ်အဲ့လိုမျိုး Metamask account ကိုဒီထဲမှာထည့်သုံးချင်တယ်ဆိုရင်တော့ import wallet အနေနဲ့ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ကအခုမှ Metamask wallet တစ်ခုဖွင့်မှာမလို့ဒီဘက်က ဒီဘက်မှာပေါ့နော်ဒီဘက်က wallet ပေါ့နော် create wallet ဆိုတဲ့ခလုတ်လေးကိုနှိပ်ပေးလိုက်ပါတချို့လူတွေကြတော့ဒီနေရာမှာအင်္ဂလိပ်လိုပေါ်နေမှာဖြစ်ပါတယ် create wallet ဆိုပြီးတော့ပေါ့နော်ကျွန်တော်မှကြတော့ဒါ Thai လိုပေါ်နေတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ကဒီဘက်ခလုတ်လေးကိုကျွန်တော်ကလီတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်ဒီလိုမျိုးထိုက်ပြီးတော့နောက်ထပ် page တစ်ခုကြားလာမှာဖြစ်ပါတယ် always allow you to opt out via setting send anonymous click page events ပေါ့နော်ဒီလိုမျိုးလေးတွေပေါ်လာပြီဆိုရင်တော့ဒီနေရာမှာဒီ agree ကိုသဘောတူပေးရမှာဖြစ်ပါတယ် agree ကိုသဘောတူပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နောက်ထပ်ဒီဘက်မှာဆိုရင်ဒါ password ပေါ့နော်ဒီ Metamask ကိုဝင်ဖို့အတွက် password နှစ်ခုပေါ့နော်ဒီအပေါ်မှာ password တစ်ခုဖန်တီးမယ်အောက်မှာကြတော့ဒီအပေါ်က password ကိုအောက်မှာထည့်မယ်ပေါ့နော်ကျွန်တော်ဒီအကောင့်ကိုနမူနာဖွင့်ပြတာမလို့ပေါ့နော်ကျွန်တော်ဒီဘက်မှာ password တွေကိုလည်းကျွန်တော်ထည့်ပါမယ် password တွေထည့်တဲ့အခါမှာဒီလိုမျိုးcapital letter ရယ် small letter ရယ်ပေါ့နော် capital letter ရယ် small letter ရယ်ဒီလိုမျိုး sign လေးတွေ add တို့ shed တို့ sign လေးတွေပါမှာဖြစ်ပါတယ်ပြီးတော့ number တစ်ခုခုပါမှာဖြစ်ပါတယ်အနှုတ်အပေါင်းဆိုပြီးတော့ပါမှာဖြစ်ပါတယ်ဒီလိုမျိုးရလာပြီဆိုရင်တော့ကျွန်တော်တို့ဟာဒီအပေါ်မှာသုံးခဲ့တဲ့အပေါ်မှာသုံးထားခဲ့တဲ့ password အတိုင်းကိုကျွန်တော်တို့ကအောက်မှာထည့်ထည့်ရမှာဖြစ်ပါတယ်ဒီ project pen တွေကြတော့1 source 2 timeline 3ဒါဆိုရင်အပေါ် password နဲ့အောက် password က match ဖြစ်သွားပြီဆိုရင်တူသွားပြီဆိုရင်တော့ကျွန်တော်တို့ကဒီအောက်မှာပါနေတဲ့ဒီအမှန်ရှစ်ပေါ့နော်ဒီအမှန်ရှစ်ခလုတ်ကိုနှိပ်ပေးမယ်နှိပ်ပြီးတော့ဒီ create ဆိုတဲ့ခလုတ်လေးကိုနှိပ်ပေးပါမယ်ဒီနေရာမှာပေါ့နော် create ဆိုတဲ့ခလုတ်လေးကိုနှိပ်ပေးလိုက်ပါကျွန်တော်တို့လိုအပ်တဲ့ဟာလေးတွေမလိုအပ်တဲ့ဟာလေးတွေကိုကျွန်တော်တို့ကဒီနေရာမှာဆိုရင်secure your walletပေါ့နော် before getting started watch this short video and learn about your secret recovery phrase and how to keep your wallet ပေါ့နော်သူပြောတာမင်း wallet ကိုခိုင်မာအောင်လုပ်ဖို့အတွက်ပေါ့နော်ခိုင်မာအောင်လုပ်ဖို့အတွက်ဒီဗီဒီယိုကိုကြည့်ပါသူပြောတာပေါ့နော်ဒီဗီဒီယိုကိုအရင်ဆုံးကြည့်ပါပြီးမှပဲဆက်တော့ပါပေါ့နော်ကျွန်တော်ကမကြည့်တော့ဘူးဒီမှာပေါ့နော်သူအသေးစိတ်ရှင်းပြထားတယ်ဒီမှာဖွင့်ပြီးတော့ကြည့်လိုက်ပါကျွန်တော်ကမကြည့်တော့ဘူးဆိုတော့ဒီအောက်ကခလုံးလေးကိုဂလိတစ်ချက်နှိပ်လိုက်ပါမယ်အောက်ကခလုံးလေးကိုတစ်ချက်နှိပ်လိုက်တဲ့အခါမှာဒီလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်သူဒီမှာ warning tab ပေးထားပါတယ် warning ဆိုတာသတိထားမယ့်အချက်လက်ပေါ့နော် never disclose your secret recovery phrase ဘယ်တော့မှဒီ secret recovery phrase ကိုသူများကိုမပြပါနဲ့ anyone with this phrase can take your either forever ပေါ့နော်ဒီ phrase လေးကိုတစုံတစ်ယောက်ကနေပြီးတော့ရရှိတော့ပြီရတော့ပြီဆိုရင်တော့ကျွန်တော်တို့ရဲ့ Ethereum coin တွေကိုသူကနေပြီးတော့ခိုးလို့ရရှိမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပေါ့နော်ဒီမှာသူကလည်းနမူနာအနေနဲ့သူဘာလုပ်ထားလဲဆိုတော့ lock cap ပေးထားတာပေါ့နော် lock cap ပေးထားတယ်အဲ့ဒီဟာကိုကျွန်တော်တို့ကတစ်ချက်ကလေးတစ်ချက်နှိပ်လိုက်ရမှာဖြစ်ပါတယ်ကလေးတစ်ချက်နှိပ်လိုက်တာနဲ့ပွင့်တော်မှာပေါ့နော်ဒါဆိုရင်ကျွန်တော်ကတော့ဒီ Metamask account ကိုကျွန်တော်ကသုံးမှာမဟုတ်ဘူးပေါ့နော်မသုံးပေါ့နော်မသုံးဆိုရင်ကျွန်တော်ကဒီမသုံးတာဖြစ်တဲ့အတွက်ဒီ Metamask account ကိုကျွန်တော်အနေနဲ့ပေါ့နော်မသုံးဒီ Metamask account ကိုကျွန်တော်ဘယ်လိုဖွင့်ရလဲဆိုတာကိုပဲဖွင့်ပြတာမို့လို့ဒီဟာလေးကိုတော့ကျွန်တော်ဖွင့်ပြပေးမှာနော်ကဲဒါဆိုရင်ဒီနေရာမှာကလေးသူပြောထားတာရှိတယ်ဒီနေရာလေးမှာပေါ့နော်ဒီဟာလေးကိုတေချာလေးမှတ်ထားပေးရမှာဖြစ်ပါတယ်ဒီဟာလေးကိုတေချာလေးမမှတ်ထားဘူးဆိုရင်ကျွန်တော်တို့ကဒီ Metamask wallet နဲ့နေပြီးတော့ပတ်စံထုတ်တဲ့အခါမှာရရှိမှာမဟုတ်တကယ်လို့ပေါ့နော်ကိုမဘောပန်စာရွက်ရှိတယ်ဆိုရင်ဒီ Metamask ဒီ phrase ပေါ့နော် phrase ကိုတေချာလေးမှတ်ထားဖို့လိုပါတယ်ဒီ phrase လေးတွေကိုမှတ်ပြီးသွားရဆိုရင်တော့ဒီဘက်မှာရှိနေတဲ့ခလုတ်လေးကိုကလစ်ချက်နှိပ်လိုက်ပါပြီးရင်ဒီဘက်မှာကျွန်တော်တို့အခုနာကမှတ်ထားတဲ့ phrase လေးတွေကိုသူရဲ့ senior အတိုင်းကိုလိုက်ပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်အခုနာမှတ်ထားတဲ့အတိုင်းပေါ့နော်အခု
ခုနမှတ်ထားခဲ့တဲ့အတိုင်းကိုကျွန်တော်ဒီမှာရွေးချယ်ပေးရမှာဖြစ်ပါတယ်ဒီ file လေးပေါ့နော်ဒီ file လေးတစ်ခုကိုကြည့်ချင်တယ်ကျွန်တော်ကဗီဒီယိုကြီးပဲယူမှာမို့လို့သူ့ကိုဗီဒီယိုကြီးပဲကျွန်တော်ဆွဲကြည့်ပေးလိုက်tiger ဒါဆိုရင်ဘယ်နှပိုင်းပြတော့လဲ tiger oval နောက်ထပ်တော့သိချင်တဲ့ဟာတွေရှိသေးလားကျွန်တော်ဒါအစာပြိုးတဲ့ဟာရဲ့bonus ကျွန်တော် file နဲ့left ကြည့်မှာပေါ့နော် file နဲ့ dash ရောက်သွားပြီလေဒီကြည့်တော့ရောက်လာပြီနော် warning matter ဒါမျိုးလေးမှန်ပြီးဆိုရင်တော့ဒါမျိုးလေးမှန်တော့ပြီဆိုရင်တော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ခလုံးလေးကိုကလေးတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကကြတော့ဒီနေရာမှာ order ဆိုတဲ့ခလုံးလေးကိုထည့်နှိပ်ပေးရမှာဖြစ်ပါတယ်what's new လဲသူကwhat's new ဘာတွေအသစ်ထွက်နေလဲပေါ့နော် your secret is now call your secret recovery phrase ကဲဒီဟာလေးကကြတော့ကျွန်တော်မလို့ဆိုရင်တော့ပိတ်လိုက်လို့ရပါတယ်ခင်ဗျာကဲဒါဆိုရင်ဒီနေရာမှာဒီဘက်မှာရှိနေတဲ့ဟာကြတော့ဗာလဲဆိုတော့ဒီဒါကကြတော့ဒီ account ပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီထဲမှာဘာလို့အဲ့လဲဆိုတော့ဒါဆိုရင်သူကဒီနေရာမှာ time code အနေနဲ့သူကစပေးမှာဖြစ်ပါတယ်ဒီအပေါ်မှာကြတော့ account ပေါ့နော် account ဒါလိပ်စာပဲဖြစ်ပါတယ်ဒီ account လိပ်စာကိုကျွန်တော်တို့ကနေပြီးတော့တခြားတငယ်ချင်းတွေကို Ethereum coin တွေပို့ခိုင်းမယ်ပေါ့နော် Ethereum coin တွေကိုကျွန်တော်တို့ကလက်ခံမယ်ဆိုရင်တော့ဒီလိပ်စာကိုကျွန်တော်တို့ကနေပြီးတော့ဒါတခြားလူတွေကိုလိပ်စာ copy ကူးပေးရမှာပေါ့နော်ဒီကနေပြီးတော့ click တစ်ချက်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီဘက်မှာဒါ time code ကကြတော့ဘယ်လောက်ဖြစ်လဲ00014002ဒါကြတော့ metamask time code ကြတော့ metamask ဒီဘက်က time code ကြတော့ metamask ဒါပေါ့နော် metamask လိပ်စာ metamask ရဲ့metamask ရဲ့ wallet account ဖြစ်တယ်နော် wallet လိပ်စာပေါ့နော်ဒီ wallet လိပ်စာကိုသူများကိုပို့ပေးပြီးတော့အဲ့ဒီထဲကိုကျွန်တော်တို့က Ethereum coin တွေEthereum coin တွေလက်ခံလို့ရတယ်ပေါ့နော် metamask နဲ့နေပြီးတော့ကဲဒါဆိုရင်ကျွန်တော်တို့ဒီဘက်မှာဆိုရင် bind ရှိတယ်ဒီဘက်မှာ send ရှိတယ်ပေါ့နော်သူများကိုပို့ပေးမယ်ဆိုရင်ဒါလေးနဲ့ပို့လို့ရတယ်ပေါ့နော်သူများပုံမှန်ဆိုရင်တော့ဒီအလေကခလို့လေးကိုနှိပ်လိုက်ပါဝယ်မယ်ဆိုရင်တော့ဒီအစခလို့လေးကိုနှိပ်လိုက်ပါဒါကြတော့ save လုပ်တာဖြစ်ပါတယ်နော်ဒါမျိုးလေးတွေပေါ့နော်ကဲအဓိကကတော့ကျွန်တော်တို့ metamask wallet တစ်ခုဖွင့်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီဘက်မှာဆိုရင်ဒီဘက်မှာပါတယ်ရှိလဲဒီဘက်မှာကြည့်လိုက်နော်ဒါကြတော့ client ဒီမှာအမျိုးအစားတွေအများကြီးရှိပါတယ်သူကဒီဘက်မှာထိုင်းလို့ဖြစ်နေလို့ပေါ့နော်တကယ်လို့အင်္ဂလိပ်လိုကျွမ်းကျင်တဲ့လူကြတော့အင်္ဂလိပ်လိုသုံးလို့ရပါတယ်ထိုင်းလိုကျွမ်းကျင်တဲ့လူကြတော့ထိုင်းလိုသုံးလို့ရပါတယ်ကျွန်တော်ရဲ့ဒီ browser ထဲမှာကြတော့ကျွန်တော်ကထိုင်းဟိုလိုပဲထည့်ထားတာပေါ့နော်ထိုင်းလိုပဲထည့်ထားတဲ့အတွက်ဖြစ်ပါတယ်ကဲဒါကတော့ metamask wallet account ဖွင့်နေပဲဖြစ်ပါတယ် metamask wallet account ဖွင့်နေကိုလောက်တက်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်metamask account တစ်ခု metamask wallet account တစ်ခုကိုကျွမ်းကျင်နဲ့နေပြီးတော့ဖွင့်တတ်ပါစေလို့ဆုတောင်းပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ